ဥရောပနဲ့အမေရိကန်တို့မှာကိုရိုနာဗိုင်းရပ်စ်လော့ဒ်ဒေါင်းကာလအတွင်းစပိန်ဝယ်လူအားမြင့်တက်လာတာကြောင့်ထိုင်ဝမ်စပိန်ကုမ္ပဏီတွေကအလုပ်သမားတွေဟာနေမအားညမအားအချိန်ပိုတွေစင်ပြီးလုပ်ကိုင်နေကြရပါတယ်။အမေရိကန်မှာမတ်လကလေးကစပိန်ဝယ်လူအားမြင့်တက်ခဲ့တာဖြစ်ပါတယ်။အကန့်အသတ်တွေနဲ့နေရတဲ့အချိန်အခါမှာတည်ယူပို့ဆောင်ရေးနဲ့အားကစားအတွက်စပိန်ကအကောင်းဆုံးအသုံးအဆောင်ပစ္စည်းတစ်ခုဖြစ်ခဲ့ပါတယ်။ဥရောပမှာတော့လော့ဒ်ဒေါင်းဖြစ်လျှော့ပြီးစပိန်ဆိုင်တွေမှာဝယ်သူတွေနဲ့တန်းစီနေကြတာဖြစ်ပါတယ်။ကမ္ဘာအကြီးဆုံးထိုင်ဝမ်စပိန်ကုမ္ပဏီဖြစ်တဲ့ Giant နဲ့အကြီးအကဲ Bonnie Tu ကအခုလိုပြောပါတယ်။ I think at the moment what we are focusing now ကျမတို့လုံးဝကိုမျှော်လင့်မထားခဲ့တာပါ။ဒါပေမဲ့ထုံးစံအတိုင်းအခြေအနေတွေကိုကြည့်ပြီးတော့အလေမြန်မဲ့လှုပ်ဆောင်ခဲ့ကြပါတယ်။ကျမတို့အကောင်းဆုံးလှုပ်ဆောင်တယ်။ဖောက်တယ်ရဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးဖို့ကျမတို့စက်ရုံတွေအယောင်ကုမ္ပဏီတွေအပါအဝင်အားလုံးကိုစော်ဩထားပါတယ်။အခုဆိုရင်ဟန်ဂရီမှာလည်းလုပ်ငန်းတွေလည်ပတ်ဖို့ကြိုးစားဆောင်ရွက်နေပါတယ်။စက်ရုံအသစ်တွေထောင်းပြီးဒေသတွင်းတွေအတွက်အရေးအတွက်အနေငယ်ထုတ်ပြီးပံ့ပိုးနိုင်အောင်လုပ်နေပါတယ်။အရင်တုန်းကနိုင်ငံရေချတိုင်းပြည်တွေအတွက်အရေးအတွက်များများနဲ့ပို့ခဲ့ကြတာပါလို့ပြောပါတယ် Then we can implement that in the rest of the world ကေယောဂါကာလမှာတော့စပိန်တွေကိုယူရိုပေါင်အမေရိကန်ဒေါ်လာစတဲ့မြေတိငွေကြေးနဲ့မဆိုလက်လီဈေးနဲ့ရောင်းချပေးနေတယ်လို့ဘွန်နီကပြောပါတယ်ဖောက်တဲ့အများစုကအခုမှစပိန်စာစည်းသူတွေဖြစ်တဲ့အတွက်လူကြိုက်များတယ်လို့ဆိုပါတယ်Giant စပိန်ကုမ္ပဏီကတော့လအနည်းငယ်လောက်အယောင်ထိုင်ခဲ့ပေမဲ့ကက်ယောဂအခြေအနေကိုမြင်တွေ့ပြီးတဲ့နောက်စပိန်တွေအများအများထုတ်လုပ်ဖို့ဆောင်ရွက်နိုင်ခဲ့ကြတယ်လို့ဘွန်နီကပြောပါတယ်ကက်ယောဂကာလမှာဗိုင်းရပ်စ်တားဆီးနိုင်ဖို့လူမှုရေးအရခက်ခွာခွာနေခြင်းနဲ့တခြားကန့်သတ်ချက်တွေကြောင့်ကမ္ဘာတဝန်းကအားကစားပွဲတွေကိုလည်းရပ်ဆိုင်ခဲ့ကြရပါတယ်ခင်ဗျာ